တိုက်ပွဲစတင်တော့မှာဖြစ်ပါတယ်ကိုဖွဲ့သားတွေ ready ဖြစ်နေပါဘူးဟုတ်ရှိရဲ့ရှိဘာတွေမဖြစ်နေဘူးခွေးတွေခွေးတွေရှိတယ်ခွေးတွေခွေးတွေရှိမှရှိတယ်ဒီရင်ငိမ့်လိုက်ငိမ့်လိုက်ခွေးဒီအိုးဘူးဘူးမလည်းနဲ့ကြီးကြတယ်လည်းနဲ့ကြီးကြတယ်ဆုတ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 ်走走走走，你在养走，你在养走，走走，走走走，走走走。